ခုနှစ်ခုနှစ်လား2000ခုနှစ်ဒုတိယဆင့်ရုပ်ပိုင်းနဲ့ပတ်သက်ပြီးတော့စာမြင့်92နှစ်ဂောစရယုတ်9ပါးဆက်ပြီးတော့လေ့လာပါမယ်ကျွန်တော်တို့ဘိဓမာရေကသိထားဖို့ရမှာဂောစရယုတ်ဆိုတာအာယုံယုတ်ဖြစ်ပါတယ်အာယုံဆိုတဲ့ဂောစရယုတ်ဒီမဟာဘုတ်နဲ့ရေတွက်ခဲ့မယ်ဆိုလို့ရှိရင်4ပါးပဲတွေ့ရမယ်မဟာဘုတ်မပါဘဲနဲ့သူကြီးတက်တက်ဆိုလို့ရှိရင်5ပါးဘာတွေလဲဆိုရင်မဟာဘုတ်နဲ့တွဲခဲ့လို့ရှိရင်ရူပယုံတတ္တာယုံခန္ဓာယုံရတယုံပဲယူရတယ်မဟာဘုတ်ထဲမှာပထဝီတေဇောဝါယောဆိုတာဖုတ်တ်ပါယုံအဲ့ဒီ3ပါးနဲ့ပေါင်းခဲ့ရင်9ပါးဖြစ်သွားမှာဟုတ်ပြီနော်ဒါဆိုရင်ဂောစရယုတ်ကိုအကျင်းမဲ့တွက်ပါဆိုလို့ရှိရင်မဟာဘုတ်လည်းမပါဘဲတွက်မယ်ဆိုရင်5ပါးရူပယုံတတ္တာယုံခန္ဓာယုံရတယုံဖုတ်တ်ပါယုံအဲ့ဒီမှာမှာဖုတ်တ်ပါယုံဒီသုံးခုထက်ကွဲသွားတဲ့အတွေ့ဟလာဖုတ်တ်ပါယုံမှာပထဝီဖုတ်တ်ပါယုံတေဇောဖုတ်တ်ပါယုံဝါယောဖုတ်တ်ပါယုံနဲ့ပါတွဲရင်ဂောစရယုံဒီခုနှစ်ပါးဖြစ်မှာပေါ့သဘောပေါက်ပြီနော်အဲ့ဒါလေးတွေသိထားရမယ်ကြည့်ဒါဆိုရင်ဖတ်ကြရအောင်ဂောစရယုံခုနှစ်ပါးပင်စဝေညင်ဤအဘိဓမ္မာရောကတော့ဂောစရယုံဆိုရင်အာယုံယုံလို့ပဲလို့တယ်တီကာကျော်ရောက်လာပြီဆိုရင်ဘာအာယုံလဲလို့ပြောရင်ပင်စဝေညင်အာယုံပြုမဲ့အာယုံယုတ်အာယုံဒီ6ပါးအာယုံ6ပါးမှာယုတ်အာယုံက5ပါးနာအာယုံက2ပါးအဲ့တော့ဒီနေရာမှာပင်စဝေညင်ဆိုတဲ့အတွက်ကြောင့်ဒွေ30ပေါ့ဒွေ30ရဲ့အာယုံဒီယုတ်အာယုံပဲဖြစ်ရအောင်မှာပေါ့ဒါကြောင့်အာယုံယုတ်ဒီဘယ်နှပါးလဲ9ပါးဒါမှမဟုတ်ရင်5ပါးဒီလိုယူရမယ်6ပါးလို့မပြောဒါဆိုရင်ဓမ္မမိတ်ဆွေများပင်စဝေညင်ဤအာယုံရှိတဲ့အတွက်ကြောင့်သကုဝေညင်ရဲ့အာယုံဆိုရင်ဘယ်ဟာဖြစ်မလဲရူပါယုံယုတ်ပေါ့သောတာဝေညင်ရဲ့အာယုံဆိုရင်တတ္တာယုံယုတ်ဂန္ဓာဝေညင်တွေရဲ့အာယုံသည်ဂန္ဓာယုံယုတ်ဇိဝဝေညင်တွေရဲ့အာယုံသည်ရတ္တာယုံယုတ်ကာယဝေညင်တွေရဲ့အာယုံသည်ဖုရပါယုံယုတ်ဖုရပါယုံယုတ်ကဘယ်နှပါသုံးပါအဲ့ဒီလိုမြင်လိုက်ရမယ်ဒါကြောင့်ပင်စဝိညာဉ်အာယုံဖြစ်တဲ့အတွေ့ဂောစရာယုတ်သဘောပေါက်ပြီအဲ့ဒီထဲမှာမှရူပါယုံစသည်တို့ရဲ့အတိတ်ဘယ်ကိုတဲ့ပကိန်းပိုင်းမှာပြန်လည်လာပါဆိုတော့ဒါကျမတို့ရုပ်ပိုင်းမဟုတ်ပဲနဲ့ကျမတို့အဘိဓမ္မာစအဘိဓမ္မာပကိန်းပိုင်းမှာအာယုံ6ပါးထဲမှာရူပါယုံရဲ့အတိတ်ပဲပြန်ကြည့်ရမှာပေါ့အဘိဓမ္မာကျော်ပဲပြောမယ်ဆိုရင်ရူပါယုံဆိုတာတီကာကျော်နဲ့ပြောရင်ဓမ္မမိတ်ဆွေတို့ပထမစပကိန်းတိုင်းတင်ပြီးသွားပြီရူပယုံစာပါလေအဘိဓမ္မာပြောနေပြောရင်တော့အစင်းမျိုးမျိုးပေါ့တီကာမှာပကိန်းတိုင်းမှာရူပယုံစာပါလေအေးစာရည်တော်တော်နားလေတတ္တာယုံကပါလေမသိတော့ဘူးဟုတ်လားခန္ဓာယုံကပါလေဒါလည်းမသိတော့ဘူးဟင်တမမိတ်ဆွေများခန္ဓာယုံဆိုတာပါလေဤဝိတုသည်ဤမှာသာရှိတယ်လို့ကုန်းချောတကယ်တို့ဖြစ်သောကြောင့်ဆိုအဲ့မျိုးပုံစံကြည့်ရမှာအနံ့မျိုးမျိုးလို့သွားပြောလို့မရတော့ဘူးအဲကြောင့်ဓမ္မမိတ်ဆွေတို့ပကိမ့်မိုင်းနဲ့ပြန်လေးလာပါဆိုအဘိဓမ္မာပကိမ့်မိုင်းကိုပြောတာမဟုတ်ဘူးတီကာပကိမ့်မိုင်းကိုယ့်ကိုမှတ်ထားနော်အိမ်ကြတော့ပြန်ကြည့်လိုက်တော့ဟုတ်ပြီနော်အဘိဓမ္မာအကျော်နဲ့ပြောမယ်ရူပယုံဆိုပါလေအစီအမျိုးမျိုးတတ္တာယုံခန္ဓာယုံရတ္တာယုံအရတာမျိုးမျိုးဖုဒ္ဓဘာယုံအဲ့ဒီလိုခလေးဟာမျိုးမဖြစ်ရဘူးတဲ့ဒါကြောင့်အောက်မှာဖုဒ္ဓဘာယုံကြတော့တမျိုးပြန်ပြီးတော့ထည့်သွားပြီဟုတ်ပြီနော်ရူပယုံစသည်တို့ဤအတိတ်ဘယ်ကိုပကိမ့်မှပြန်လေ့လာပြီးတော့ဆိုပြီးတော့ဖုဒ္ဓဘာယုံလို့ဖော်လိုက်တဲ့အတွေ့လေ့လာရမှာရူပတ္တတဂန္ဓရတ္တအထိပကိမ့်မှလေ့လာပေါ့အဲ့တော့အိမ်ကြရင်စာရကလေးနဲ့ရေးပြီးတော့ဒီနားမှာကတ်ထားလိုက်ပေါ့ဟုတ်ဘူးလားဓမ္မမိတ်ဆွေများရူပယုံတတ္တယုံခန္ဓာယုံရတ္တယုံပေါ့โอเคအခုဖုဒ္ဓဘာယုံကြောင့်ဖတ်ကြစို့ဖုဒ္ဓဘာယုံဆိုတာဘာလဲဖုဒ္ဓဘာအာယုံပေါ့ဖုဒ္ဓဘာယုံစာပုတ်ခွဲရင်ဖုဒ္ဓဘာအာယုံတွေ့ထအတွေ့ထဒိုက်တည်းရဲ့အဖြစ်ကြောင့်ဖုဒ္ဓဘာယုံနဲ့ဆိုရင်တွေ့ထအတွေ့ထဒိုက်တဲ့ဖုဒ္ဓဘာယုံဒီဘယ်နှပါးလဲ3ပါးအောက်မှာကြည့်လိုက်တော့တွေ့ထအတော့အတွေ့ဖုဒ္ဓဘာယုံ3ပါးတဲ့ကဲဖတ်ကြအောင်ဆိုအဲ့ဒီမှာအဘောဓတိကဆိုတာလိုင်းတားထားလိုက်
阿波马嘞，不注意地说话有啥哩乱扎扎来。他说伊马不有篱笆，马不有篱笆嘛，具体阿多，不知把有米亚多，马不够表吧所以。不注意地说话有啥不话没？他说伊变鸡，不注意说啦，马来的不表来的不，马拉表啦，具体三大路亚啦。家里好点喏，见那吃了哦，离了抱了哦。家里最低三大路亚嘞，这叫不吃味的，最低三大月亚多麻布。这卡地说，不认得不，一认得不，最低三大路家里，路下来的不，超干当地来的不，家里他叫瓦油嘞三大路亚，阿伯在地家嘞一家嘞。阿婆的地是啦，破事啦也，修事啦，不如破他嘞，不如有的嘞是啦，生得路妙的，对味的，啊，有啦面下巴的，什么也得有家的，多生路妙啦，表面不，也有啦多生机，也有有家的都不生路妙，一言一美，啊啦不言不美，啊，心内皮紧皮美。这边皮钱皮面，他那边山路也麻烦。后边喏，这个叔叔下下啦，他们来表表表苗啦，他那边山路也麻烦。他讲破事的、有事的、输的，阿婆的地家的，阿龙对妹的追查，对的三大玉没呀吧？他讲人家他的阿婆的输的，你阿里面啥的路吧？那唱啊路一笔吧，那唱啊嘛没断的。